လေပြားကမ်းရိုးတန်းမှာရွှေပြောင်းဒုက္ခသည်လေတစည်းနစ်မြုပ်ခဲ့ပြီးရာနှစ်ချီပြီးရေနှစ်တည်ဆုံးပွဲရှိနေတယ်လို့နိုင်ငံတကာသတင်းတွေမှာပါရှိပါတယ်။ရွှေပြောင်းဒုက္ခသည်တွေလိုက်ပါစီးနင်းလာတဲ့လေတစည်းဟာလေပြားကမ်းရိုးတန်းရဲ့55မိုင်အကွာအဝေးမှာနစ်မြုပ်ခဲ့တာဖြစ်ပြီးအဲ့ဒီလေမှာရွှေပြောင်းဒုက္ခသည်ရာပေါင်းများစွာတည်ဆောင်လာခဲ့ပုံရတယ်လို့ကယ်ဆယ်ရေးအဖွဲ့ကပြော
session changing to Rego, Matria Ba Wulu, Kese a prayer, Taiwan she do the Uga, Piocha like Bale, Liv Yama she de, Lumon Koku the Maruga, Susan Tare, Lurine, Pienele she de, Shui Bion Doka, the late Zizima, Lubon Diana Segani, Dia Lizetti, Lipa, Sinin, Jali, she de Lu, Kese a prayer, Pioy so when she do, Laura Lan Luzaga, Pioge Bale, Uyoba Tamagane to Rakiruga, Green Angango, Tome, Lanjago, Baby Po, the board to Light Jabi and now. ဒီနေ့အတွင်းမှာမြေရဲပင်လယ်ကိုဖျက်ချော်ဖို့ကြိုးစားလာတဲ့ရွှေပြောင်းဒုက္ခသည်အခြေအတွက်ပုံမှုမြင့်တက်လာခဲ့တာဖြစ်ပါတယ်။ဒီနေ့အတွင်းမှာမြေရဲပင်လယ်ကိုဖျက်ချော်လာတဲ့ရွှေပြောင်းဒုက္ခသည်စုစုပေါင်း 960 ကိုအထိသေဆုံးခဲ့ပြီးဖြစ်တယ်လို့ရွှေပြောင်းသူများဆိုင်ရာနိုင်ငံတကာအဖွဲ့အစည်းရဲ့ပြောကြားချက်အရသိရပါတယ်။2017ခုနှစ်တနည်းလုံးမှာရွှေပြောင်းဒုက္ခသည်စုစုပေါင်း